နေနိုင်လိုက်တာတဲ့မနေနိုင်လို့တွေ့ကက်ခဲ့တော့ငါရောဂယုဆိုင်မှုတွေပြီးခဲ့လို့လားအေးဆက်သွားတယ်တဲ့ဝေးရမှာကြောက်လို့ဖတ်တွေထားခဲ့တော့ငါရောတတိတရရှိပေးခဲ့လို့လားတိတ်ဆိတ်သွားတာလေလားချစ်တဲ့စိတ်တစ်ခုတည်းနဲ့အရောတဝင်နေပေးခဲ့တော့ငါရောတန်မိုးထားရမှန်းသိခဲ့လို့လားကိုနဲ့မတော်တဲ့ဖနက်တရံကိုစီးမိတဲ့အခါကိုနဲ့မလိုက်တဲ့အဝတ်တစ်ထည်ကိုဝတ်မိတဲ့အခါကိုကိုမလိုလားတဲ့အရက်မှာနေမိတဲ့အခါနာကျင်ခြင်းဝန်းကြံခြင်းနဲ့ပူလောင်ခြင်းတွေသာရရှိခဲ့တာပါတစ်ဖက်တည်းချီတဲ့ကြိုးမှန်သမျှအချိန်ချင်းမှာပြတ်တောက်ရတာပါပဲကိုယ့်ဘက်ကတွေ့ကပ်နေလဲအချိန်ချင်းမှာစွန့်ပစ်ခံရမှာပဲကိုကတွဲမှမြဲမြံလက်တွေဆိုရင်ကိုကဥအောင်လွတ်ချလိုက်တာအကောင်းဆုံးပါတချို့သောနာကျင်ခြင်းတွေကလွတ်ချလိုက်မှပေါ်ပါသွားတတ်တာမျိုးပါ